And now, Mara, Flora Printing Company, Ma, International Marketing Manager, Mr. Vincent Ma, no concept car, Pioja Gavari. Flora Printing Company, Nene, Pele Yaita Sade, UB Sade, Julia Tote Sade, Pantilia Shire, Chang, Pioja Gavari.အနောက်မှာတော့ Flora Printing Company မှအောင်စေပိုင်း Company Limited အားမြမပြည်တဦးလဲကိုယ်စားလှယ်အဖြစ်အတိအမှတ်ပြုလက်မှတ်ပေးရခဲ့ပါတယ်။ဆက်လက်ပြီးတော့လဲပိုင်ဆက် Electronic Company Limited ရဲ့ General Manager Mr. Chan မှအမှတ်တရစကားပြောကြားခဲ့ပါတယ်။ Mr. Chan မှပိုင်ဆက် Electronic Company Limited မှထုတ်လုပ်တဲ့စက်ပစ္စည်းနဲ့မိတ်ဆက်ပေးပြီးအောင်စေပိုင်း Company နဲ့လက်တွဲရတဲ့အတွက်ဝမ်းမြောက်ကြောင်းလဲပြောကြားခဲ့ပါတယ်။ဆလဘီပိုင်ဆက် Electronic Company Limited မှအောင်စေပိုင်ကုမ္ပဏီကိုမြန်မာပြည်တဦးတည်းကိုယ်စားလှယ်အဖြစ်အတိအမှတ်ပြုလက်မှတ်ပေးရခဲ့ပါတယ်။အခုခန်းနာကိုတက်ရောက်လာသူတဦးကလည်းအခန်းနာနဲ့ပတ်သက်တဲ့အမြင်ကိုအခုလိုပဲပြောကြားသွားခဲ့ပါတယ်။ကျွန်တော်နဲ့ဒီအောင်စေပိုင်ကုမ္ပဏီနဲ့ဟိုရင်ထဲကလည်းလက်တွဲလုပ်တယ်လေ။သူတို့စက်အစ်စ်တွေတွင်းတယ်။ဒီမှာလည်း showroom ဖွင့်တယ်ဆိုတော့သူတို့ဖိတ်လို့လာတာပါဗျ။ဟုတ်ကျွန်တော်အခုသူတို့တွင်းထားတဲ့စက်အသစ်နှလုံးကျွန်တော်ဝယ်ထားရတယ်။လက်ရှိကျွန်တော်သုံးချီနေ။ကောင်းပါတယ်အဆင်ပြေပါတယ်။ဟုတ်ကျွန်တော်ထပ်ပြီးလဲဝယ်ဖို့လည်းရှိပါတယ်။ဟုတ်အဆင်ပြေတယ်ဗျ။တတိကသူတို့ရဲ့ service ပေါ့နော်။ကျွန်တော်နဲ့အလုပ်လုပ်တဲ့အခါမှာအဓိကတော့ကျွန်တော်တို့ကလည်းလိုချင်တာသူတို့ရှိတဲ့ service ပိုင်းကိုပို့လိုချင်တာလေ။သူတို့ဘက်ကလည်းအဲ့ဒါကိုအပြေဝပေးနိုင်တဲ့အတွက်အဆင်ပြေပါတယ်။ဒီတက်မကပို့ပြီးတော့အောင်မြင်ပါစေ။ဒီတက်မကပို့ပြီးရအောင်ပါစေ။ဒီတက်မကဟိုကျွန်တော်နဲ့လည်းအလုပ်တွေအများကြီးတွဲလုပ်နိုင်ပါစေလို့ပဲဆုတောင်းပါတယ်ဗျ။ဟုတ်ကျေးဇူးတင်ပါတယ်။အဲနောက်မှာတော့ Niprint Digital Company Limited ရဲ့ International Marketing Manager Mr. Wait Chi Kan မှအမှတ်တရစကားပြောကြားခဲ့ပါတယ်။ Niprint Digital Company ဆိုရင်ကြော်ညာလုပ်ငန်းများအတွက်ဝနိုင်းဆက်များထုတ်လုပ်တဲ့ကုမ္ပဏီဖြစ်ပြီးအောင်စေပိုင်ကုမ္ပဏီက Niprint Digital Company ရဲ့မြန်မာပြည်တဦးတည်းသောကိုယ်စားလှယ်ဖြစ်ကြောင်းပြောကြားသွားခဲ့ပါတယ်။အဲ့နောက်မှာတော့ Niprint Digital Company Limited မှအောင်စေပိုင်းကုမ္ပဏီအားမြန်မာပြည်တဦးတည်းသောကိုယ်စားလှယ်ဖြစ်အတိအမှတ်ပြုလက်မှတ်ပေးရခဲ့ပါတယ်။အဲ့နောက်မှာတော့ကြွားရောက်လာကြတဲ့ customer တွေကိုကျေးဇူးတုံ့ပြန်တဲ့အနေနဲ့ရင်ခုန်စရာကန်ဆယ်မဲ့ Lucky Draw Season ပြုလုပ်ပေးခဲ့ပြီးအခမ်းအနားကိုအောင်မြင်စွာပြီးမြောက်ခဲ့ပါတယ်။အောင်စေပိုင်းကုမ္ပဏီရဲ့ဝန်ဆောင်မှုတွေနဲ့ပတ်သက်ပြီးပွဲတက်ရောက်လာသူတဦးကအခုလိုပဲပြောကြားသွားခဲ့ပါတယ်။ promotion ပွဲကိုတော့စီစဉ်မယ်ဆိုတာတနင်္လာကတည်းကဟိုကြိုပြောပြလို့သိထားပါတယ်။နောက်ပြီးတော့အခုလိုပေါ့နော်ဒီလိုနေရာမျိုးနဲ့ပေါ့အခုလိုမျိုးစက်ပေါင်းစုံပြည့်ပြည့်စုံစုံပြနိုင်တာအားလည်းကောင်းပါတယ်။အခုအောင်စီပိုင်ကဟိုကူတွင်းထားတဲ့စက်တွေကအကုန်လုံးလေဟိုပြောမစို့တရုတ်ပြည်မှာခိုင်မာတဲ့ကုမ္ပဏီတွေပေါ့ဒါအငယ်လည်းပွဲကုန်စီပြပွဲတွေဆိုသွားတယ်လေသွားနေတော့သိရင်အခုရွေးထားတဲ့ဟိုကဗန်နိုင်းစက်တွေနော် UV စက်တွေဆိုဖလိုရာဆိုတာလည်းတကယ်ဟိုပြောမစို့တော့ branded ပဲနော်နောက်တော့အခု Librin ဆိုတဲ့ Eco စက်တွေဆိုတာလည်းပဲတုံးလို့အကောင်းဆုံးစက်ပဲနောက်တော့အခုဟို fiber laser တို့ပေါ့နော်ဒါ steel laser တို့ acrylic laser set တွေကလည်းပြောမစို့အရွေးချယ်အသင့်ဆုံးကုမ္ပဏီတစ်ခုဆိုတော့အငယ်သိပါတယ်နော်အဲဒါကြောင့်မို့ဒါအောင်စီပန်ရဲ့ရှေ့ future ကတော့ဒါတကယ်ကိုဒါနော်ရှောက်တဲ့ခြေလမ်းမှန်းနေပြီလို့ပြောရမှာပေါ့အခုလိုခိုင်ခိုင်မာမာပေါ့နော်ကိုယ်စလဲရအောင်ဒီစူးစမ်းနိုင်တဲ့ဦးမိုးစောပေါ့နော်ဒေါ်ဟီလီတို့သူတို့လည်းချီးကျူးတယ်နောက်ခုသူတို့မှလည်းမျိုးဆက်တဲ့ခုသာသမီသားကြီးလေးတွေလည်းပါလာတယ်ဆိုတော့သူတို့တွေမြင်တွေ့ရတာပေါ့အားရတယ်เนาะဝမ်းမြောက်တယ်เนาะစားတဲ့တဘူအောင်မြင်ပါစေလို့ဆုတောင်းပေးပါပြည်တယ်များခင်ဗျာဒီနေ့ခန်းနာမှာဆိုရင်အောင်စေပိုင်ကုမ္ပဏီကနေအသစ်တင်သွင်းလိုက်တဲ့ဝနိုင်းထုတ်တဲ့ဆက်ပရင်တာဆက်များလေးဆာကတ်တာဆက်များအပြင်အခြားဆက်ပစ္စည်းတွေကိုမိတ်ဆက်ပြသခဲ့ပါတယ်ဒါပြင်အောင်စေပိုင်းကုမ္ပဏီအားဆိုရင်အရေးသွေးပြည့်မီတဲ့ခင်မီစက်တက်ကြီးတွေကိုသာမြန်မာပြည်တဦးတည်းကိုယ်စားလှယ်အနေနဲ့တင်သွင်းဖြန့်ချိလျက်ရှိပါတယ်။ဒ
ताबिन पेड़ों का मुने वो सामुरे ने कस्टमर में आ वो सामुमिया पेलिया शिजाओ प्रेडमिया को ट्रेन बेटे सही चनारुए सीज़न को तमावे जनावर जुवाक्या फिजुआ बेगे जारे प्रेडमिया आलोगो चेजू टू बेटे जुवाक्या।